စားလေးနည်းနည်းထည့်မယ်နော်ဒီကောင်းမုတ်လေးနည်းနည်းထည့်မယ်နော်သူတဘာဝမြေပဲစီနော်စစ်ကိုထည့်မယ်နော်ဒီစီက FDA ထောက်ခံချက်ရပြီလားနော်စီကိုနည်းနည်းပဲထည့်မယ်နော်တဘာဝမြေပဲစီကအဲ့ဒီအနေတွေကိုအကုန်စစ်ထုတ်ထားတော့လေကြည့်တောင်းပါပဲနော်ဒါပဲကြစံကိုရေးစိတ်ထားတာနော်စကားလေးထည့်ပြီးရေးစစ်လိုက်ဒီဖြစ်နည်းနည်းလေးနည်းနည်းထည့်မယ်နော်နည်းနည်းလေးပဲထည့်မယ်နော်စီကိုရှော့စားမယ်ကျမရေးအတွက်စီကောင်းကောင်းတုံးမယ်နော်ကျက်သွန်ဖြူလေးနော်နှုတ်ဆင်းထားတာလေးထည့်မယ်နော်ခမင်းနဲ့နည်းနည်းရှော့စားတာပေါ့နော်အရွက်နဲ့အဲဒီပဲကြစံလေးကိုနည်းနည်းလေးပို့စားမှာပေါ့နော်စားလေးနည်းနည်းထည့်မယ်နော်ဒီရဲ့အချုံမဟုတ်ဘူးနော်ဒီနေ့လေးနည်းနည်းထည့်ဒီကပေါ့ပဲကြစံထည့်မယ်နော်ရင်းလေးနဲ့ထည့်မယ်နော်ဟုတ်ပြီဒီနေ့မနေ့စာကိုဒီပဲကြစံလေးနဲ့စားမယ်နော်နှမ်းစီမွေးလေးနည်းနည်းထည့်မယ်နော်ကျက်တော့မရဲ့ကျက်ဥကျော်လေးထည့်လိုက်နော်